ချီတာတယ်လူတစ်ယောက်ကနော်ဇကာတ်ပေးပြီဆိုရင်ဒါဒီတာဝန်တစ်ခုပေးတာနော်ဒီတော့နမတ်လာဖတ်တဲ့သူကနမတ်ဖတ်ရလို့အလ္လာဟ်ကိုကျေးဇူးပြလို့ရမလားအလ္လာဟ်အပေါ်မှာကျွန်တော်ကျေးဇူးအများကြီးပဲကျွန်တော်တရက်၅ချိန်လုံးလာပြီးနမတ်ပတ်နေတာပြောလို့ရမလားဘယ်ရဒီတိုင်းပဲရိုဇာထားတဲ့သူကလည်းနော်အလ္လာဟ်အပေါ်မှာကျွန်တော်ကျေးဇူးရှိတယ်အနောဇူဘီလာကျွန်တော်တနေ့ကုန်လို့ပြောလို့ရမလားရိုဇာထားတာတွေဆိုပြီးဘယ်ရဒီတိုင်းပဲဇကာတ်ပေးတဲ့သူလည်းဒီတကယ်သူပဲဇကာတ်ပေးပြီးစည်းရဲသားတွေအပေါ်မှာကျေးဇူးတွေပြနေလို့မရဘူးနော်ဇကာတ်လေးနဲ့ပပပီပီအဲ့ဒီစည်းရဲသားတနှစ်လုံးအိမ်မှာခေါ်ခိုင်းတာမရနော်သူ့ကိုအိမ်မှာလိုအပ်သမျှအလုပ်တွေမှန်ရင်သူ့ကိုပဲဖုန်းဆက်ပြီးခေါ်ခိုင်းဘာဖြစ်လို့လဲသူ့နှစ်တိုင်းဇကာတ်ပေးနေတာအဲ့ဒါကြောင့်မလို့ခေါ်ခိုင်းတာမရဘူးနော်ဇကာတ်ကဇကာနော်အဲ့လီလာဆောဒကာနဖီလီပီပီခေါ်တယ်ဆိုတော့ဒါတစ်မျိုးပေါ့နော်ဒါကတော့တစ်ပိုင်းသွားနော်ဇကာတ်ကိုပန်းပြပြီးကျေးဇူးခံလို့မရဘူးဒါဒီလေးပဲမဖြစ်မနေပေးရမယ့်ကိစ္စတစ်ခုနမတ်တကယ်သူရိုဇာတကယ်သူပဲဒီတိုင်းမဲ့ဇကာတ်ပေးတဲ့နေရာမှာနော်စိတ်ရှင်ရှင်လန့်လန့်နဲ့ပေးရပျော့ပျော့ရှင်ရှင်နော်ဇကာတ်ပေးရလို့စိတ်တည်ပြတ်ငါပစံနေသူများပေးနေရတယ်ကွာအဲ့ဒီလိုပုံစံမျိုးနဲ့မပေးရဒီတိုင်းမဲ့နော်ဟာဒီသ်တော်မှာတမန်တော်မြတ်ကြီးဆလလာဟူအလัยဟိဆမ်အမိရှိတာတဲ့အန်တဆဒ္ဒကာဝအန်တဆဟီဟွန်ရှဟီဟွန်နော်လူတယောက်ကဒီလိုအချိန်မှာလူချင်းအဲ့ဒီအချိန်ဒီအကောင်ဆုံးသူရွေတဲ့အချိန်ငယ်တဲ့အချိန်သုံးနိုင်ဆွေးနိုင်တဲ့အချိန်အဲ့ဒီအချိန်ကျမ်းမာရေးတွေကောင်းနေတဲ့အချိန်အဲ့ဒီအချိန်မှာလူတဲ့အလူကအလွန်အမုန်းမြတ်ဆုံးပဲနော်ဒီလိုအချိန်မှာလူတာနော်သွားတွေလည်းကျူးသွားပြီးအေးရတွေလည်းလဲသွားပြီးနော်ဘာမှဒုညမှာစီးစိမ်လည်းခံလို့မရတော့ဘူးဘာမှလည်းလှုပ်လို့လည်းမရနိုင်တော့တဲ့အချိန်မှာမှငေါပစံနေအကုန်လှူလိုက်တော့ကွာအလောက်ဆွားပြမှာမဟုတ်ဒီလိုအချိန်မှလူတာနော်သူအင်မတန်အားကောင်းသေးတယ်နော်နေကာတွေလှုပ်လို့ရသေးတယ်နော်သုံးနိုင်ဆွေးနိုင်သေးတယ်စီးတိမ်တွေခံနိုင်သေးတယ်အဲ့ဒီအချိန်မျိုးမှမှလူတယ်အဲ့ဒီအလူတွေပို့လို့ဆဝါဖြစ်တယ်ဒီတိုင်းမဲ့နော်ဇကာတ်ကပေးခြင်းရဲ့မစ်အလာတွေလဲမှာကျွန်တော်အရင်ရက်ကလည်းတင်မဲ့ဇကာတ်ပေးတဲ့အခါမှာနီယတ်လိုအပ်နော်နီယတ်မပါဘဲနဲ့ဇကာတ်ပေးလို့မရဘူးနိယတ်မပါဘဲပေးထားတဲ့ပတ်စံတစ်ခုကိုလည်းဇကာတ်အဖြစ်အသွင်ပြန်ပြီးတော့ပြောင်းလို့မရဘူး။နော်လူတယောက်ကနော်ဇကာတ်ကနိယတ်မပါဘဲနဲ့ तू ပေးလိုက်။နော်ပေးလိုက်ဇကာတ်ကနိယတ်မပါဘဲနဲ့ तू ပေးလိုက်တယ်ဆိုလို့ရှင်အဲ့ဒီပတ်စံကိုဇကာတ်အဖြစ်နဲ့ပြန်ပြောင်းလို့မရဘူး။နော်ဒါကျွန်တော်အရင်အရက်ကလည်းပြောပြခဲ့ဘူးတယ်။အဲ့ဒီနေရာမှာပုံစံတစ်ခုတော့ရှိတယ်။နော်ပုံစံတစ်ခုကဘာလဲဆိုတော့နော် तू ကလူတယောက်ကိုပတ်စံပေးလိုက်နော်နှုတ်ဆိုင်နဲ့ PC တစ်ခုပေးလိုက်နော်ဘာနီယတ်မှမပါဘူးဒီတိုင်းပေးလိုက်နော်အဲ့ဒါကိုသူကဇကာတ်စင်ရင်းနဲ့ထည့်ခြင်းနဲ့ဆိုရင်ဟိုလူကိုဖုန်းဆက်နော်ဟိုလူကိုခေါ်ပြီးမင်းအဲ့ဒီပတ်စံခင်ဗျာသုံးပြီးသွားပြီလားနော်သုံးပြီးသွားပြီလားခင်ဗျာနှုတ်ဆိုင်အဲ့ဒီ PC ကိုအသုံးချလိုက်ပြီလားပတ်စံนี่ကုန်သွားပြီလားကုန်သွားပြီဆိုရင်တော့ဘာမှလုပ်လို့မရတော့အဲ तू မသုံးရသေးဘူးကျွန်တော်မှအဲ့ပတ်စံအတိုင်းရှိသေးတယ်ဆိုရင်တော့မဟုတ်အဲ့ဒါဇကာတ်အဖြစ်နဲ့ကျွန်တော်ပေးတာနော်ပြန်ပြောပြီးပေးလိုက်အဲ့ဒီလိုလှုပ်လို့ရတယ်ဟူလူသုံးပြီးသွားပြီဆိုရင်တော့ဘာမှလှုပ်လို့မရတော့ဟူလူမသုံးရသေးဘူးဆိုရင်တော့နေရက်ပြန်ပြောင်းပြီးဇကာတ်အဖြစ်နဲ့ပေးလို့ရဒီတိုင်းမဲ့နော်ဇကာတ်ပေးတဲ့နေရာမှာကိုကိုတိုင်းလည်းပေးဖို့လို့ဝကီလ်ခန်းလို့လည်းရတယ်ဥမာပြဇနီးကသူ့ယောက်ျားကိုဝကီလ်ခန်းလိုက်တယ်ငါဇကာတ်နေပဲထုတ်ပေးလိုက်ကွာအဲ့ဒါလေးပဲရနုံမစိန်လေယောက်ျားကမိမကြီးနော်နေ့ရက်ဇကာတ်ကိုတော့ငါထုတ်ပေးမယ်နေတွက်လိုက်တော့ပြီးရင်အဲ့ဒီဥစ္စာငါထုတ်အဲ့ဒီလိုဝကီလ်ကိုယ်စားလှယ်ကထုတ်ပေးလိုက်တယ်တခြားသူကထုတ်ပေးလိုက်တယ်မိဘရဲ့ဇကာတ်ကိုတားဖြစ်တဲ့သူကထုတ်ပေးလိုက်တယ်အဲ့ဒီလိုလေရနော်ဒီတော့ဇကာတ်ကိုလူတစ်ယောက်ကိုဘလောက်အတိုင်းတားပေးရမလဲနော်ဒါလေးပဲသာသနာပညာရှင်တွေကဟာဒီသ်စတိုရီကိုသုံးသပ်ပြီးတော့အကောင်းဆုံးပုံစံတင်ပြနော်လူတစ်ယောက်ကိုနော်ဇကာတ်ပေးတဲ့အခါမှာဘလောက်အတိုင်းတားပေးရနော်ဒီနေ့ပတ်သက်ပြီးအကောင်းဆုံးပုံစံကဥမာဖြင့်စင်းရသားတယောက်ကိုစီရောက်လာနော်သူ့ကို10သိန်းပေးလိုက်နော်အဲ့ဒီလူကြီးပေးလိုက်တာတော့ပညာရှင်တွေကပြောတယ်အဲ့ဒါမျိုးတော့သိမ့်မကောင်းသိမ့်မကောင်းဘာဖြစ်လို့လဲဆိုတော့10သိန်းရသွားရင် तू 10သိန်းကိုစင်းရသားမလားနော်စင်းရသားထဲမှာလည်းတချို့ကနော်သိမ့်ပြီးတော့မလုတ်တက်မကင်တက်တဲ့သူတွေလည်းအများကြီးရှိတယ်ဒီတော့ तू 10သိန်းရတော့ तू စားမယ်တောင်းမယ်သုံးမယ်ဖြုံးမယ်တလားနေရင်ဘာဖြစ်သွားမှာလဲနှစ်လနေကုန်သွားမှာပဲအဲ့ဒီကုန်ရင် तू ငကူကလေးကဖကီးကဖကီးပဲဘာမှထူလာမှာမဟုတ်ဒီတော့အဲ့ဒီလိုဘာမှမသုံးတတ်မဆွေးတတ်တဲ့သူဆိုရင်တော့သူ့ကိုဒီလောက်ပဲပေးနော် तू သူ့အတွက်လိုအပ်တဲ့အတိုင်းပဲကသူ့ကိုနှုံးမဆိုရင်ဒီလိုလှုပ်လိုက်သူ့ကိုကိုကပတ်စံ12သိန်းပေးခြင်းနဲ့ဇကာတ်နော်တပရိတ်ထေပေးလိုက်ရင်တော့အဲ့ဒီ12သိန်းကို तू တလားထဲမှာခတ်တမ်းလုံးလိုက်မယ်သုံးဖြုံပြီးတော့သူ့ကိုဒီလိုပြောလိုက်မင်းတလားတခါငါစီရ3သိန်းလာယူလိုက်နော်အဲ့ဒီတော့ဒီ3သိန်းကို तू ချွေတာပြီးသုံးဆွဲမယ်သုံးဆွဲပြီးစားတောက်မယ်ပြီးရင်နောက်လာကွယ်ရင်နောက်3သိန်းလာယူမယ်အဲ့လိုပုံစံနဲ့ပေးခြင်းဟာပို့ပြီးတော့ကောင်းတယ်ဆိုပြီးတော့သာသနာပညာရှင်တွေတင်ပြ
نو دبري تي بي نو كوي بي جينا توي اتو اتو بي جين مو بين تو بيولو مياو بسن سيدين يا وارى نغورونغا فكير باما مشيو سيدين يا روما تو كوشي ياي بيرو نو بوكيا ري تو لومي نوزاري لومي كلاب تي تو مي سولوشي نو كو بي لايدا بسن اتو مشي بلالي في تو ناي نو اري لوري لي مشي يا اوسوبي اكونزوما بالي توي تلا تاما بلو لو الي الاو بي لاي تلا تكا كو بي لاي تو سكا كو بي تها لاي تنسا نو اري لو بوندان بي جين يا امتاما كو بي كاو أي نومو سوين لي ديلو لو نو توما أجوي شي نيدا أجوي تين تون ذي شيدا كوبي لو مين أجوي تين تون ذي شيدا يو مين أجوي سالاي تي بسانة نو أرا كاون أجوي سبي لاي نو أجوي شي نيدا دوغو أجوي سبي لاي شيء إما دان سواب يا ديلو دوغو أجوي سبي لاي بس بيدو أي مين أجوي كين دواي كاو مين مين بوا ناو ناو كاجا يين مين جاشي ده شيء نيدا كاون كم مو لو كان ساتاو تو أري بوندان لي إما دان كاون نو ناو بوندان تكوغا أوما أجوي لوتيا تو سيني ده نو توكو ميجي بما بيو توكو أيين دي تو بي لأي دي نو مي سي دين يو توا مي لونغان تكو سا بي دو لو نو لونغان لو بو أيين دي تو بي لأي دي اي سي دين و تو يين دي بي لونغان لي تكو لو لأي دي اي ارام يو كاون اي اغنى لو ميو تيتا مي سي دين تو مو يو توا كاسو ينو نو سي يدا تو باوتا كيا نياما تون لأي ارادا سا ين توكو ننن ننن جين خو بي راكا بو بي رو اجو شي لأي تجاو نو تادنا بينا شينيكا دلاو تي تيم بياري لوتياو كو اچاو مي بو توما اچوي لي مشيو نو توما نو ايين ني لو بو لي نورا مو تو كو تون سوي بو تي تان دي دلاو پسان بي لاي اري پسان دي تو اتوا نو نغو رونغا فقير بوا ني اگو نسا پاين شين بوا رو بيان فيت توا ناي ني اري لو ميو جي بي لاي دا ما تين دو اوما فيه چنو رو دي لو شي دي لوتياو كو سيما زكات لا تاون ني تو كو چنو پسان 5 دين بي لاي نعم زكات بيلاي نعم بيلاي دي اتوا تو بافيه توا بيلاي اري نعم دي زكات كي نساب لي تين خونا تاون نتاون نعيا جو توا دي اتوا تو منفشان نو تيو سياني تاون وي مشي رو تو نو تيو سي بيان توا قوين مشي رو تو دي اري نعم ميا كي نونغا زكات سا تايد دي كوغا نعم بيلاي دو تو زكات سا ما تايد دو سا ما تايد دو داقو لي بي چنو رو زكات لا تاون دي تو بيو بياغو لو ات نو ديبكه ما نو ميو ده ما اميا جي لو ري شي ده نو زكات تي تي تايم مي بي ده ديرو تيو جو سين لا جي نو تيو تاي تنيا تو هو ما تان سي ده تتاو يا گه ده دي ما تان سي ده تتاو هو ما تان سي ده تتاو هو ما تان سي ده 9000 هو ما تان سي ده 2000 اري لو نه تو رمضان 10 لو تان سي بي واين تو ما 8 تين 9 تين پھت توا بي نو ناو يت تي تو بلو لو تان سي لو يا رو ملي تو ما صاحي بي نسا پھت توا بي نو تو زكات سا لو ما تاي دو بو تو بلو لو تان سي لو يا رو نو اري اتو جاو ملو نو ايما لاوي تان سي ري دو ساي ما لاوي تان سي ري دو ري گو نو با ما متي بي نه دي تان جي الحتا پي لائ تا متين دو متين دو نو تا جاو نو ديلو سو يو چنو رو بلو پي ملو ترو ري تگه امان گه نو شريعت کا با پيو ٿا لے کو ما دلاو جي چون چون چا ني دا مو گو سا بو مشي تاو بو مشي و بو مشي حالت پي ني دا مو گو سو ين تو تان سي جين و تو اتو ا پي بي نو حدیث ما امی شی بی دا تو لو تیاو سی ما تاو مو لب چھان لائی بی اللہ تو کو سین جین تک باو پھوئن بی لائی تان سی جین وان تو اٹو اپیب نو تو تاو یان جین گو گا تو اٹو اپیب تاو یان جین سورا دلو لو تو بے لو پائیں گوی شی رے اری لو منا سا بی نیا اٹو متی جاؤ دینی سا بی منا فان اٹو متی جاؤ دیرو چنو رو دلو لو ری گو زکات بی رے کھاما چنو پیان توی جی نو تو دلو بے نمزان تیان نی رے آنی پت تاو نی را اگو سن نی آنی نو تنی گو تو ngā این سے این بے توا رے سو با دو ngā نی آما توا تن سی رے سو با دو سے یا تاو بی لنگا دی نو شی دواب تو نو یا دی زکات جو لو میا رو نو ارا جاو ملو نو دو تیاو گو دی تاین تا برک دے پی لائی چھین لے بے متن دو اوسو بی رو تا نا پینا شی نگا تیم پیا دیرو زکات پی میں سوئیں اکاؤن زونگا نو سواب نسا یا زی رے زکات تی نو نمیو دو دوری گو پی جیں نو تمیو گا نو سویمیو تا جی نی کو پی را نو کو سویمیو تا جی نی کو زکات پی رے سویمیو تا جی نی رے گا سین رے دوری گو زکات پی رے سوئیں نو زکات کے سواب لے یا میں سویمیو گو چی رے سواب لے یا کو نی کو مونا ماری شید تشو لو رے شید ہو اوے جی اوے جی نی آری ما توابی زکات تون نی رے انی دوں ما شید کو نی کو ری مونا ماری تو تو ماری سین رے نی رے ارہا ہو لے ہو مچی نو ارہا میو لے مشوی تیوں انی دوں لو آنے کو سا بھی رو پی نو اری لو زکات پی را سواب نسا یا دی ٹائم بے تادنا چاؤں نے ما تو آبی رو کھلی ری اتوں سے اٹوا تادنا چاؤں نے اٹوا زکات پی رے ارہالے سواب نسا نو ٹکو گا زکات کے سواب یا میں ٹکو گا دین کو ٹفہ ٹلان کونی رے سواب لے بے یا لے نو دی ٹائم بے چنو رو نو زکات پی رے نیا ما اگنا پیو پیا گے دلو نو کوئی نیکو ماؤن ما پو بھی اوزا پی نو نیکو ماؤن ما گا زکات مسا تھے تو یہ تادمی رے شی لے نو تو یہ پتہ پتہ چاؤں نے شی لے میں پو بھی رو اوزا پی بھی چنو رو ٹو ٹو ماری پو بھی رو اوزا پی بھی رو چنو رو پی تے نو
ديرو تكارك ديلو ليشي ده أمم أبشي نون ليميان نيا نون ليميان نيا وما ميما تتي يوجا باما مشيو يوجا كا تتي ميما كا باما مشي ليه نون ديرو ميما كو بيرا مو يوجا هو تيدان كوبي بيره بيلو يا نو أمم أبشي نون كوي نيكو ماون ماره ما ديلو شي شي ده متو إيه نونو جا واره ده متو ميما كا چندار نو تو عارو للو لسا باما مشيو نو اتو كو كوبي بيلاي ده يا نو تو ميما كو جي بي تو كو بيلو ميا راميو مشيو دكارا كا ديلو ليشي ده تشو ميبا نو ترو تادمي ريدا تثيري بشن نرا ترو ري سنسن يه بي نو تادمي ميبا كو تيك بيان ميرو مشيو ألو ميبا ري كو لي زكاة بيلو يا نو تو تادمي چاندارا كو جي بي رو تو كو زكاة ما بيلو ميا و داميو مشيو اي تو زكاة تكي ساتھا ايدي سوين تو كو لي بي زكاة بيلو يا دي تايم بي كو اي ما شيري ألو تماري كو زكاة بيلو يا نو كو سانغا شيري ألو تماري زكاة ساتھا ايد بيلو يا تايمي تكورو كو بغا سين چينيامي نو تكارا كا ديلو لوري شيري نو تنن لون اوبا دايني شيري تنن لون اوبا دايني رمزا ما زكاة نه باومي چي لائد ارامي يا هو اوبا دايني اوبا دايني جي تتا بيامي داگا باما ما سايو نو آ تنن لون ترو كو بلو پيو بي خاين آلي رجو دوري شيري هاو مين كون كون لون مي تيا كو نايو تناي اپو لو لائي باقوا ميو نغا رمزا جاين كون كون بي مي نو رمزا جا بي راني دي نايو تناي اپو لو داني باما ما سايو نايو تناي اپو لو دي اري اوبا دايني جي گا دا توي حق نو دا دي چنرو يه سايو وينغي چنه پسانه گا تو گو پياما رمزا زكاة ني ارا گو چك چالو ميا نو ارا جاومرو زكاة بي بي اچو اميا ٹھولو لے ميا نو اري رو الو دماري گو بي ري يو يو شيشين تن تن بي نو دا مي زكاة بي را يو يو آ نو هو آگا نو تنه تاية بونس کا بونس دبائن جي نو دي تاية مي چنرو نو اتنی ما ایتی بیرے نو تشو نو سینے رے تو کو این لارے تو کو ایتی اپین تو کو پو پو ششان پی لائی دے ارہ گولے کو گا زکاة کے نیت نے پی لائی دے یا نو زکاة کے نیت نے پی رے نیا ما کو پکا نیت چی بو بے لو ات لوٹیا کو تو آوی دا زکاة پاس ہو بھی پھویں پیو سے آرہو ملو نامے کو مطن تیا سی دے تو زکاة ساتھا ہی لا ما ساتھا ہی لا اری لو انی تھا سو ینو پھویں پیو بھی پیدا دبائیں تو آر تی ٹائم میں زکاة نے لسان لے پی لو یا نو اما شی لوٹیا کو کھو بھی یو میں ہوں گا نو لسان پی رے نو پسند تتنگ نہ ساؤں پی رہے نہ تنگ کو بکا رو زکاة کے نیت ڈالے تو لے بے زکاة دگے ساتھ آئی تے تو تو پیو مڈی رو اما ڈیلو لولی رے شی رے کونے نیکو مونو ما اجین تو کو زکاة نو پیو بھی پیئیں بی جارا تو شا تو آلے میں کو سیا یو گار نو سوئی نے کونے سویمیو مکینے نو تو کو زکاة نو پیو بھی پی میں سوئی تو شا تو آلے ہمیں کو لے تینی رے تو دگے زکاة ساتھ آئی تے تو نو اری لو سوئی تو گو نو بھائی دا چنو لساؤں پیرا نو باما بیان بیزیا منو پی لائے اری زکاة میو پائیں نو دی ٹائم میں نو دیرو لے جنو رو پی لو یا لوٹیاو کا چنو سیما پسان لا چی رے نو لا چی رے کا چنو نا دیں لاؤ چی با نو چنو پیانسا میں نو ٹائم میں تو گو چی رانے تیا رے تو پیانسا نائم میں انی اٹھا لے مشیو نو پیانسا پو لے تو ما لوے مالے مو ڈکے سنیے رے تو ديرو توغا كوغا رو تو نو ديلو بي لايده مي تني تني بي لاي نو غاو بيان سان نو بيو رو بيو لايده داما سيت ديا زكاة كين نيت ثا ثا لاي نو زكاة كين نيت ثا لاي دي سوين لاي ثا لو يا نو ثا لو يا ري تو يو توا لاي نو تو تني بيان ما سات تو با ما بيتنا مشي او ارا زكاة فيت توا بي نو اكي تو ا تني بيان سات لا ري پسان كاين لا ري يو كين ا تچين نو ا چي دا ري پسان چنو لا بي دا نو اري رو کو گا زکات کے نیت اري نو وا لو کھے رے سو لو شین اري پسان کو پیا پیان لو گا ملے چرو نکھو لو ہی لو نو تو دی اري چھیں ما لے زکات سا ٹھائی نی رے تو کو پیین پی لائی نو اکی تو گا زکات سا ما ٹھائی تو پی لے دوا رے انی تا شی نی رے سوین اري پسان کو یو بیرو چھ چھیں ما بے نو زکات سا ٹھائی دے تو دیاو کو پیان بی پی لائی اري پوندان نیو لے چرو رو لو لو یا نو دا لے بے لو دیاو کو کونی بو اکاؤں سون پوندان مو نو تو پسان لا چھی رے کو بک ညှော်လင့်ချက်မထားတော့ဇကတ်နီယလုပ်ပြီးပေးလိုက်တယ်ဒါလေးလေအင်တန်ကောင်းတဲ့ပုံစံတစ်ခုဖြစ်ဒီတိုင်းပဲကျွန်တော်တို့နော်ခလေးကိုခလေးဆိုတာဒီလိုခလေးနားလေနေပြီဆိုလို့ရှိရင်သူ့ကိုဇကတ်ပေးလို့ရဟိုနိုးဆိုခလေးပြောတာမဟုတ်နော်နားလေတော့ဥမာဖြစ်6နှစ်9နှစ်10နှစ်ခလေးအရွယ်ခလေးသူ့ကိုကိုယ်တိုင်ကိုယ်တော်ရော့ဒါလေးအတော်ပစံနော်ဇကတ်နီယနဲ့ကိုပေးလို့ရဟိုနိုးဆိုခလေးဘာမှနားမလဲသေးတဲ့ခလေးဆိုရင်တော့သူ့အုတ်ထင်းသူကိုပေးလို့ရတယ်ခလေးကိုတော့တိုက်ရိုက်ပေးလို့မရဒီတိုင်းပဲလူတယောက်ကိုကျွန်တော်ဇကာတ်ပေးလိုက်။နော်ပေးတော့ကတော့သူ့ကိုစင်ရသားထင်ပြီးပေးလိုက်တာဖကီးထင်ပြီးဇကာတ်စားထိုက်တဲ့သူထင်ပြီးပေးလိုက်။နော်နောက်တော့မှတရင်ကြရတယ်ဒီဘက်ဇကာတ်စားမထိုက်ဘူး။အဲ့ဒါဆိုရင်ဘလို့ဖြစ်။နော်အဲ့ဒါဆိုရင်ကျွန်တော်ရဲ့ဇကာတ်ကတော့ပိုင်သွားတယ်။ဘာမှတော့ပြဿနာမရှိဘူး။ဒါပေမဲ့ကိုပေးတော့ကတော့တည်တည်ချာချာကိုလေးလေးလာပြီးထင်လို့ပေးလိုက်။နော်ပေးတဲ့ကမစိမချင်းပေးလိုက်ရင်နော်ကိုဇကာတ်ပိုင်ဖို့
masih ku pino ati di cajali lah biro. Pinai cici lo pilai ta. Nauto mati yari. Di cai ma tuatau lule. Mayaro tule tung bisue bilau bisue ini ku zakat ma bama piatna masih. Di time zakat ka pasan pima le mahu. Takar ka pasan pini sen dah tercuka pasan yang tuai pasan guturu. No matung tine ni hari ma tung bi tuale. Tiro, no zakat pasan ni ceno enji di cobi de, imtan kau ni, alu pilai lu le ya. No zakat ke pasan ni pisiri we pire, imtan kau. No zakat ke pasan ni turu ye tercah lu acat pisiri, pisi pilai de, aralebe ya. No dilu masalah tercah lu de tena kuah zakat pilai. Kusiga zakat junire dusiga kubaroma piami salumia usah kuga tu zakat pilai de dini. No tua mana hingga ilikain aro, oh ngau zakat pilai. No belum sunga cido si me, tu gunga hingli tekot topu. No tercudu di sini, ah arah salu ya, paham piat ramji. Zakat pasangga, ku atuata, ku zakati, ku atuata haram ceda, ku salu maya. Tapi me tulat he ya usabi, tu gak ku gusidna siluk yang cuire, arah halal piat usabi. No arima paham piat ramji. Tiro ku gak tu nyagu zakat pilai de, tuwa arih zakat pasang yubi tu tatiit ya gu usabi mau he cuilu le, arih tatiit paham piat ramji. Di time zakat masih kan jadi kushi de, zakat ku mitam lik lawa me suraga lutiau ku apain biya me zakat suraga no lutiau ku apain lulat he yau bu ye cire zakat ka no diro zakat ka no aten apweri bilu me yau no chenaru foundation ne prahitari aten apweri ku tu abi data zakat pasan kyaru aten tu tau lai me yau no me yau balu me yale no dadi apwe siyep no lute turu aro taun khane no chanaru di pasan go alin pinya shin ni go me bi ro chanaru blu pongdan ne tong ba me e ari lu taun khane no tamyu bo no so yin le di pasan go chanaru sin yin da ri sei go yau aw pe pe ba me alu tongdan taun khane taw ki lou me tamlik lou me e ari lou so yin no pai ne no di lu myo pe lu me yau no di zakat pasan ne khyan lu atin apwe twa ka we lai pe lu me yau akhan we lai pe lu me yau khyan lu apwe twa chanaru lu ain sao pe lai me pe lu me yau zakat pe pasan ne mayit ka we lu me yau no zakat ke pasan ne no chaung ni sao de pali de sao de ari ma twa bi thae win tong swe lu me yau di lo zakat ka lu tyauk ke pai sai mu de go yau aw pe bu imtan lu at no it ari lu myo pe ma da zakat atha myauk di lo zakat ke pasan ne ko di lo lou lu ya de ko ain sao lai sao bi zakat sa thai de sian da go kho bi ain ta long long apyat pi lai ara ya no alu ma lou be ne tshu du ri shi de no zakat pasan ne ain sao lai ain sao bi lo tu sian da go ba yo le min ti ain ma ni kwa me sei ni ni no ara myu ma ya o pe chin api pi lai sei ni ti ba ri ma shi di time me no chano ru no ain te ain no zakat pasan so ra ga no pasan ta khu tu go pe lai ya no ari lo ma lou be ne chano ta khar ga di lo lou de du ri le shi de no ain nga de ga tu go ba yo le min ta ni sa no min ain nga ga pasan ga zakat the ga nou lai alu ma o no alu ma lou ya no ku ga lou chin pyet pyet ta ta lo yo da zakat min ain zakat de ya nga o ain nga ga pyan pe no ari lo shin yin shin lai no mo so yin alu ma shin me ne min ti ain ma ni ni kwa no ain la ga o nga nga zakat the ya phyan ni lai me no ari lo ma shin lo kwin ma shi u lou chin shin shin lo min 6 la sa pasan da lauk ja de nga bak ga min o zakat da lauk pe me min nga o da lauk ain la ga pyan twin no ari lo pyet pyet ta ta shin shin ni ni lou lu ya di time be a chwi shi de tu no a chwi shi de tu ko zakat pe bi lo a chwi sat pe lai de imtan kaung tapi me di bak khe ma a chwi ri ya a myu sa ri mya ko no chano ko lu tyaw mas ala la mi de myu re ga sain da ma tyaw be no tu sain ma de no longan ji lou ni de tu tyaw ka no pisi la yu de la yu bi lo pisi tain 30 bu yu wa de bo no yu wa bi lo ta la ma sao na la ma sao 6 la ma sao အခုရမ်ဇန်ရောက်တော့သူကအကျွေးတောင်းတယ်။နော်ကျွန်တော်ပတ်စံအကျွေးဒီလောက်ပတ်စံ330ခင်ဗျာပေးရမယ်။အကျွေးလာဆက်ပါ။နော်ပြောတော့သူကဘာပြောလဲဆိုတော့ကျွန်တော်မဆက်နိုင်တော့ဘူးတဲ့။မာရှာလာခင်ဗျာတော်တော်ချမ်းသာတာပဲ။ခင်ဗျာဇကတ်ထဲကကျွန်တော်နှိမ်လိုက်ပြတဲ့။နော်ဇကတ်ထဲကကျွန်တော်ဖျက်လိုက်ဆိုတော့ဒီဘက်ကကျွန်တော်မဆလာလာမိတဲ့ဆရာတဲ့။သူ့ကိုကျွန်တော်ဇကတ်ထဲကကျွန်တော်ရမယ်အကျွေးသူ့ကိုအဲ့လိုနှိမ်လိုက်လို့ရလား။နော်ပြီးတဲ့အခါကျွန်တော်သူ့ကိုပြောတယ်။နော်အဲ့ဒီလူကတကယ်ကိုဇကတ်စားထိုက်နော်တကယ်စကတ်စားထိုက်လားသူ့ကိုခင်ဗျာတည်တည်ချာချာမေးကြည့်လိုက်နော်သူကပြန်ပြောပြတယ်စကတ်စားထိုက်လားမထိုက်လားတော့မသိဘူးဒါပေမဲ့သူစီးတွေကလည်းတင်း300တန်နေတဲ့အိမ်ကလည်းပဲကွန်ဒိုအမှန်အကန့်မှာနော်ကင်ထားတာကလည်း iPhone တွေကစနေရောပဲဆရာတဲ့နော်အဲ့ဒါဆိုရင်တော့ခင်ဗျာပြက်ပြက်တသားမေးဟေးလူခင်ဗျာတကယ်စကတ်စားထိုက်လို့
နော်အဲ့ဒီလိုမေးတော့သူကဖုန်းဆက်ပြီးမေးတာပေါ့ဒီမှာမော်လီဆက်ကိုမေးကြည့်တော့မော်လီဆက်ကနော်တည်တည်ချာချာမေးလို့ပြောတယ်ဇကတ်ပတ်စံဆိုတာလဲကျွန်တော်လဲပိုင်မပေးလို့ရခင်ဗျဆက်ကဇကတ်စားထိုက်လားမေးကြည့်တော့သူကဗာပြောလဲဆိုတော့ဟုတ်တယ်ငါစားထိုက်တယ်တဲ့ဟာဘာလို့စားထိုက်တာလဲသူပြောပြတယ်ငါပိုင်ဆိုင်မှုအားလုံးပေါင်းလိုက်ရင်တော့3,000-5,000ရှိတာမှန်တယ်ဒါပေမဲ့ငါဘန်ကနေချီထားတဲ့အကျွေးနဲ့အတူပေါင်းလိုက်ရင်လဲ3,000လောက်ရှိနေတယ်တဲ့အဲ့ဒီအတွက်ငါဇကတ်စားထိုက်တာတဲ့နော်ဒီလိုတွေလေးရှိတာဒီတော့ဒီမှာပြန်ပြီးမေးစရာရှိတယ်မစ်ဘန်ကနေချီးထားတဲ့အဲ့ဒီပတ်စံလေးကအဲ့ဒါနော်သူ့ရဲ့ဘဝရက်တည်မှုခက်ခဲနေလို့သူချီးထားတာမှမဟုတ်တာနော်တတိကတတိထပ်ဖြစ်ခြင်းလို့ဘန်ကနေပတ်စံသွားကြည့်တာနော်ဒီတော့ပတ်စံချီးတိုင်းဆင်းရဲတာမဟုတ်နော်ပတ်စံချီးတိုင်းဆင်းရဲတာမဟုတ်ဆင်းရဲတဲ့နှစ်မျိုးရှိတယ်တစ်မျိုးကဆင်းရဲတာကသူ့ဘဝရဲ့အင်မတန်ခက်ခဲမှုတွေလိုအပ်မှုတွေကြောင့်ပတ်စံချီးတာနောက်တစ်မျိုးပတ်စံချီးတာကြတော့တထေးသူငကိုကလေးကတိမ်ပေါင်းတောင်းနဲ့တိမ်နဲ့ချီပြီးချမ်းသာပြီးသားသူက double တထေးဖြစ်ခြင်းလို့မီလီယံဖြစ်ခြင်းလို့သူဘန်ကနေပြီးတော့ပတ်စံနော်ဥမာဖြစ်နော်လုပ်ငန်းတစ်ခုလုပ်တော့မယ်လုပ်ငန်းတစ်ခုမတည်မယ်အစားအုပ်တစ်ခုစောင့်မယ်ဘန်ကနေသွားပြီးတိမ်1,000ထုတ်လိုက်တယ်နော်အဲ့ဒီဒီနေ့အဲ့ဒါမျိုးထုတ်တဲ့သူတွေအများကြီးဒုက္ခရောက်နေကြနော်အဲ့ဒီလိုတွေလောက်တော့တဖြည်းဖြည်းကြာလာတော့ဘန်ကအတူတက်နေတယ်လေနော်ဒီဘက်ကလုပ်ငန်းအစီမပြေတော့ဘန်မာကသူချီးထားတဲ့ပတ်စံနဲ့အတူနဲ့ပေါင်းလိုက်တာသူ့ပိုင်ဆိုင်မှုကိုပြန်ပြီးကြော်ွားတယ်နော်အဲ့ဒီလိုလူမျိုးစကားပြီးလို့မရနော်သူ့ရဲ့အကျွေးရပါလေနော်သူကသူ့ရဲ့အကျွေးကနော်ခက်ခဲကြက်တင်းနေလို့သူချီးထားတဲ့အကျွေးမဟုတ်ဘူးသူတတိဖြစ်ချင်လို့ချီးထားတဲ့အကျွေးနော်အဲ့ဒီအကျွေးမျိုးတွေကိုကျွန်တော်တို့ဇကာအဲ့လိုလူတွေကိုဇကာပေးလို့မရနော်ကျွန်တော်ဒီတိုင်းပဲတချို့လူတွေရှိတယ်ဥမာဖြစ်နော်ဟိုပစ္စည်းတစ်ခုဝယ်လိုက်တယ်နော်3,500-1,000နဲ့ဝယ်လိုက်ဒါပေမဲ့ဝယ်လိုက်တာကအကျွေးနဲ့ဝယ်လိုက်တာဒါပေမဲ့ तू ကအဲ့ဒါကိုဖြည်းဖြည်းချင်းပြန်ဆက်နေတယ်အခုဒီဘက်ခင်မှာအဲ့ဒါတွေအများကြီးပေါ်လာပြီနော်ကားကို9နှစ်နဲ့ဝယ်လို့ရတာလို့အိမ်ကို10နှစ်နဲ့ဝယ်လို့ရတာတို့ကွန်ဒိုကို8နှစ်နဲ့နော်အဲ့ဒါတွေကနော်အဲ့ဒါတွေကသူ့မှာနော်ဓာကြီးကသူ့အတွက်အချွေးမဟုတ်တော့ဘာဖြစ်လို့လဲ तू ကအင်မတန်ကောင်းတဲ့စီးစိမ်တွေအင်မတန်ကောင်းတဲ့ပစ္စည်းတွေသုံးဆွဲခြင်းတော့ तू နော်အရစ်ကြစနစ်နဲ့ तू ဝယ်နေတာလေအဲ့ဒါကိုအချွေးဖြစ်သွားပြီးတော့နော်တတ်မှတ်လို့မရတော့နော်ဒီတော့အချွေးအဲ့လိုအချွေးရှိတဲ့သူတွေအတွက်နော်အဲ့ဒီအချွေးတွေဟာသူတို့လေးပဲဇကာပေးတဲ့အခါမှာဒီလိုအချွေးမျိုးတွေကိုနှုတ်ခွင့်မရှိဘူးနော်ဒီအချွေးတွေနဲ့တွက်ချက်ပြီးသူ့ကိုယ်သူဇကာစားထိုက်တယ်လို့လည်းနှုတ်ခွင့်မရှိဘူးအချွေးဆိုတာဒီလိုအချွေးမျိုးဘဝရက်တည်ဖို့လိုအပ်ချက်တွေအတွက်ချီးငှားထားတဲ့အချွေးတွေအဲ့လိုအချွေးတွေဆိုရင်တော့ကိုယ်ဇကာတွက်တဲ့အခါမှာလည်းအဲ့ဒါတွေကိုထည့်နှုတ်ရမယ်အဲ့လိုအချွေးရှိတဲ့သူတွေကိုလည်းပဲနော်သူ့ရဲ့အဲ့အပူရှန်ပစ္စည်းထက်အချွေးကပိုပြီးများနေတယ်သူ့ကိုလည်းပဲဇကာပေးလို့ရပါတယ်။ဟောဒီတိုင်းပဲဇကာဘသူတွေကိုပေးလို့မရဘူးလေ။နော်အဖေရဲ့အထက်ဆက်နော်ကိုယ့်ရဲ့အပေါ်ရဲ့အထက်ဆက်ပေါ့နော်အဖေအမေအဖိုးအဖွားဒါဒီဒါဒါနာနီနာနာအဲ့ဒီအဆက်ဇကာပေးလို့မရဘူး။ဒီတိုင်းပဲကိုယ့်ရဲ့သားသမီးညီမြစ်အောက်အဆက်ဇကာပေးလို့မရဘူး။နော်ဒီတိုင်းပဲနော်ခင်ပွန်းဇနီးအပြန်အလှန်ဇကာပေးလို့မရဘူး။နော်အဲ့ဒါကိုနော်လွန်ခဲ့တဲ့နှစ်တော်တော်ကြာပါပြီဆရာတယောက်ကပြောပြနော်လူနှစ်ယောက်လင်မယားနှစ်ယောက်သူကဘာလုပ်လဲဆိုတော့အဲ့ဒါကို तू မသိတဲ့အခါကျတော့သူကဇကာမထုတ်ချင်မထုတ်ချင်တော့ तू ကဘာလုပ်လဲဆိုတော့တနှစ်ပြည့်ပြီဆိုလို့ရှင်နော်အဲသူတို့တနှစ်ပြည့်ပြီသူတို့ကနော်ဘာလုပ်လဲဆိုတော့တနှစ်ပြည့်ပြီနော်တနှစ်ပြည့်ပြီတနှစ်မတိုင်ငယ်တလအလိုလောက်ဆိုရင်ယောက်ျားကဘာပြောလဲမိမရေငါပိုင်ဆိုင်မှုအားလုံးမင်းကိုလွှဲပေးလိုက်နော် तू ဇကာရှောင်ချင်တော့ဒီတော့မိမကလည်းသူ့စီပိုင်ဆိုင်မှုရောက်လာတယ်သူ့အတွက်လည်းအခုမှရောက်တာလေတနည်းမပြည့်သေးဘူးမပြည့်သေးတော့သူလည်းဇကာမထုတ်။နော်အဲ့ဒီလိုနဲ့ तू ကလည်းနောက်တနည်းမပြည့်ခင်တလအလောက်လိုအလိုလိုဆိုရင်မိမကလည်းပြန်ပြောတယ်ယောက်ျားကြီးကျုပ်ပိုင်ဆိုင်မှုအလုံးရှင်းပြန်လွှဲလိုက်။အဲ့ဒီလိုနဲ့အပြန်အလှန်တနည်းကိုတလချူချူပြီးလွှဲတာလားတနည်းမှဇကာမထုတ်ဇကာကိုအဲ့ဒီလိုရှောင်နော်ဒါမဟုတ်တဲ့နည်းကျွန်တော်ပြောပြတာမဟုတ်။နော်ဆိုလိုတာကအဲ့ဒီလိုလှည့်စားတာနော်အဲ့ဒီလိုလှည့်စားတာတွေတချို့တွေရှိတယ်အဲ့လိုလှည့်စားလှည့်စားပြီးဇကာထုတ်နော်အဲ့ဒီလိုမျိုးလည်းလုံးဝလုံးလုံးမရဘူး။မိမယောက်ျားအပြန်လန်လဲဇကာပေးလို့မရဒီတိုင်းပဲကျွန်တော်တို့ဟိုခေတ်ကဆိုရင်တော့ကိုကျွန်ဇကာပေးလို့မရကာဖီတကူဇကာပေးလို့မရဒီတိုင်းပဲစွာဟီဘီနေစာ4,500-5,000ပတ်စံအပူရှန်ရှိတဲ့သူဇတ်သူ့ဇကာပေးလို့မရဒီတိုင်းပဲနော်အရွေမရောက်သေးတဲ့ခလီဒါပေမဲ့သူ့အဖေကတထေသူ့အဖေကဇကာစားမထိုက်တဲ့သူဆိုရင်အဲ့ဒီခလီကိုဇကာပေးလို့မရနော်ခလီးကိုဇကာပေးဖို့ဆိုတာဒါကြည့်ရမယ်သူ့အဖေအရွယ်မရောက်သေးတဲ့ခလီးကအဲ့ဒါကြည့်ရ
तू फी सिंह दास हो तू बाबी लो या तू फी का पसन्द शीरे दू तू फी का सकत मसाथ थाई दे दू सिंह अपे ये अमेज़ी खली अट्वले बे नौ तयाउटे इरो मालदार का छोटा बच्चा वो नौ पसन्द शीरे दू ये अजय मयाउ दी रे कली तू गुले बे पीलू मयाउ टी टाइम में बनु हाशिम लू फौरे तमरम या ची सल्लल्लाहु अलैहि वसल्लम के खानदान अली रे मा खानदान नाम यू शीरे हजरत अली रजी अल्लाह तआला नु तखिया ने सिंदा खेरे ताजे मीजा हजरत अब्बास के ताजे मीजा हजरत जाफर तखिया ताजे मीजा हजरत अकील के ताजे मीजा हजरत हारिस बिन अब्दुल मुत्तलिब के ताजे मीजा अरे खानदान जी गागू गोले सकात पी लो मया नो बनु हाशिम लू प्यो नौ खानदान तखु रो चांदी रे अबू लहब के खानदान तो भी मैं अबू लहब के खानदान बोरो तादना पिनाशी ने गा ठुम्यटे असें तामा मठे डाव वाजो ले तू को नाइने इमा शेमो तू को नाइने टमरो म्या ची गो टोका पी गे अबू लहब ले बनु हाशिम नो बनु हाशिम बे तभी मैं बनु हाशिम ने मा ती खानदान नाकू को जकात टमरो म्या ची या इम्टन टिया म्या टा अके यू दा बनु हाशिम को जकात पी लू यार सुनु शे नो टमरो म्या ची सल्लाउ संगे खिगानी दिनी दी आलू जकात सु बदु बे तोपी तुरू बे पी मा वो हा डा गरु गरु टमनो ए खानदान चने सिए दारी निना दवाले आलो टमनो म्या ची ए अम्यू बे उजा पी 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 मा वो ता जो टमनो म्या ची या नो जकात सदका गा ले बे मयु गा खानदान ले मयु या नो ता जो टमनो मी ची ए खानदान सिए नी ले तुरू को जकात पी क्वें मशि दी टाइम में नो काफिर काफिर टे यो को जकात पी लो मया नो उमा जी तू मुसलमान सुरा टीचा प्यता रे अठौडा शी बोलो रे जकात पी रे निया मा नो टशु शी रे फार बाई गार बाई नो दी टाइम सो नो काफिर लो ने वीरो रमजान ला मा पवा सौ नाइटे अरा म्यू सो ने चनो रु टीचा लीला बोलु अटे नो काफिर को जकात पी पाई गई मशी दी टाइम में चनो रु नो यू नी रे तू टियो को ले जकात पी लो मया नो उमा जी यू नी रे तू बोरो जकात पी लो मया दी टाइम में पामा नाम ले दी रे खली गुले जकात पी लो मया ए तुरु गो जकात पी जी ने सोई नो तकुआ बाले यू नी रे तू वाले तू बदु सीमा सा ताऊ नी ले नो ए तू यो चुई मुई नी रे तू गो तो आबी रो जकात पी इन पी लाए ए नो मो सोई ने नौ पुंदन तकु लो लाए चनो सिंहदा टियो गो खो भी जकात पी लाए नो पी में अरी सिंहदा ओ प्यो मिन सन्ना ने मिन तू गो गा पी रे रे या तवत तू ओ प्यान ख्वे पी लाए नो अरी लो पुंदन म्यू ने पी इन पी नमो सुई ने बे नो चनो रु डी सी खली ने बामा नाम ले देउ डामा डी खली ने उ पीजे तू ए औठैं तू को तवा बी रो पीया दीरो बामा नाम ले दी रे तू खली ने रे यू नी रे तू रे तुरु को ले zakat पी लो मया नो नौ दशक का चनो अहुना टिम ब्या zakat का मिल्कियत फिक का मे नो लु टियाव को नौ टियाव का अपाई पे लाइटा फिक का नो दीरो चनो रु दीलो ले बे चनो रु लो लो मया zakat पसन ने छठा बी सिंहदारी को खो बी दावत चुई रे अरा लो लो मया बाजो ले दादी अपाई पे रा मो नो अमाइ पीरा मो दादी को ऐ मा लालो को गा ऐ खान चुई मुई रे तबो ऐ को चुई जे टकु रो लउ लो यारे zakat पसन ने छ छ बी अरि ठमे हिं को नो तुरु को बूली ने ठौ नो मसिन ले बगान ने योटा मे हिस्सा मे हिस्सा मे हिस्सा को गा ऐ शिन तुरु गा ऐ दे पोंदा म्यो महौ बे ने नो अरि लो अपी पे नो दा मे पिसी दा मे ठमे दा मे ठमे मे ठमे ऐ अरि लो पोंदा म्यो पे मे सोयिन पे लो यारे अरि लो महौ बे ने नो को गा ऐ मा छ बी रो तुरु को ऐ दे पोंदा म्यो ऐ खान ने दावत लौ दे पोंदा म्यो मपे या अरा जा रो पिसी तकु को अपाइ पे दा महौ ले को गा ऐ शिन तु को ऐ खान ने दा zakat का ऐ खान ना महौ तु को तू ये हक तु को अपाइ पे ने दा नो दीरो अरि लो पोंदा म्यो पे या दीरो अम्या तु ना तोंग ने निया रे नो लान नी तरा रे चाउ नी नो अरि लो गाना रे मा zakat तोंग लो मया अम्या बाई मया ओ zakat का टयौ पाइन गो बे पी लो या रे अम्या बाई निया रे मा zakat पसन लोंग वा तोंग सोय क्वे मशी नो दीरो चनो रु दी निया मा नो मसला तकु छि रे दासो अम्या बाई सो रो अम्या बाई निया रे मा zakat नो पी क्वे नो मशी उ तू बी मे पोंदा तकु वा बाले मदरसा री ओ zakat पी दे मौली चाउ नी को zakat पी दे नो अरि री मा को चनो रु बलु पी या मले नो अला रो मसला नने ली छि रे နော်ဒီနေ့ပြောရင်တော့နည်းနည်းကြာသွားလိမ့်မယ်အင်ရှာအလ္လာဟ်အဲ့ဒါကိုကျွန်တော်နောက်ခါအကျေတဝင်းတင်ပြဘာကြောင့်လဲဆိုရင်ကျွန်တော်တို့ရဲ့ပေးကမ်းမှုတွေလည်းရှိနေတယ်နော်ဒီဘက်ခင်မှာလည်းကျွန်တော်တို့စီမှာလာပြီးတော့ကျန်တာကောက်တဲ့အကြောင်းတွေလည်းရှိကြမှာပဲနော်အဲ့ဒီမှာလည်းပဲကျွန်တော်တို့ကိုယ့်ဘက်ကလည်းတည်ထားရနော်ငါဇကာပုံစံတွေကိုဘယ်လိုပုံစံနဲ့သုံးဆွဲရလဲဆိုရင်ပိုင်တယ်နော်တာဝန်အကြောင်းတွေကိုပေးတာအင်မတန်ဆဝတ်ပြတာမှန်တယ်သို့ပေမဲ့တာဝန်အကြောင်းတွေဘက်ကလည်းမှန်ကန်တဲ့ပုံစံတွေနဲ့သုံးဆွဲဖို့လိုအပ်နော်အဲ့ဒါလေးတွေကိုကျွန်တော်အဲ့ဒီမစအလာကိုမနက်ပြန်ကြရင်အခြေတွင်းတင်ပြသွားပါမယ်အလရှင်မဲ့တခင်ကျွန်တော်တို့အားလုံးကိုတင်ပြပါအချက်လက်များလိုက်နာနိုင်တဲ့တောက်ဖိတ်ချင်းမတော်မူပါ
سبحان ربي الأعلى الوهاب اللهم صل على سيدنا محمد وعلى آل سيدنا محمد وبارك وسلم ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار اللهم إنا نسألك رضاك والجنة ونعوذ بك من سخطك والنار اللهم إنا نسألك العافية ودوام العافية والشكر على العافية اللهم إنا نسألك من خير ما سألك منه عبدك ونبيك محمد صلى الله عليه وسلم ونعوذ بك من شر ما استعاذك منه عبدك ونبيك محمد صلى الله عليه وسلم وأنت المستعان وعليك البلاغ لا حول ولا قوة إلا بالله العلي العظيم اللهم ارحمنا بترك المعاصي ولا تشكنا بمعصيتك اللهم إنك عفو تحب العفو فاعف عنا سبحان ربك رب العزة أما يصفون وسلام على